အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Unlock Your Future Application ကနေပြီးတော့ကြိုဆိုပါရစေအခုဒီဗီဒီယိုလေးကတော့ကျွန်တော်တို့ရဲ့ application လေးကိုဘယ်လိုသုံးစွဲရမလဲဆိုတာကိုပြောပြသွားမယ်ဗီဒီယိုလေးပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ application မှာဝယ်ယူလို့ရတဲ့ product ၃ခုရှိပါတယ်ပထမတစ် product ကတော့ Unlock Your Life ပါအောင်မြင်ပျော်ရွှင်တဲ့လူငယ်ဘဝတည်ဆောက်ဖို့ဆိုလို့ရှိရင်ရင်ဆိုင်ဖို့ကြော်ဖြတ်ဖို့လိုပါတယ်ရင်ဆိုင်ဖို့ဆိုလို့ရှိရင်တော့တက်တီတွေလိုအပ်ပြီးတော့ကြော်ဖြတ်ဖို့ဆိုလို့ရှိရင်တော့ငွေတွေလိုအပ်ပါတယ်ပထမဦးဆုံး Unlock Your Life product ကတော့တက်တီခွန်အားတွေရဖို့အတွက်ဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ဘာတွေပါလဲဆိုတော့ကျွန်တော်ဘိုးတုံးကရိုက်ခဲ့တဲ့အခုရိုက်ထားတဲ့ဗီဒီယိုတွေပါပါတယ်ထူးခြားချက်ကကျွန်တော်တို့ Facebook တို့ YouTube တို့ပေါ်မှာကြည့်ခွင့်မရမဲ့ဒီကဘာကျော်ဆိုရိုးတွေကျွန်တော်တို့ကြည့်ခွင့်ရပါမယ်ဗီဒီယိုအမျိုးအစားတွေခွဲပြီးတော့ကြည့်လို့ရပါတယ်နောက်ပြီးတော့လစဉ် Premium Video ၄ ပုဒ်ကိုတင်ပေးတော့မှာဖြစ်ပါတယ်အဲ့ဒီ၄ပုဒ်ကဘယ်နေရာမှာကြည့်လို့ရမှာမဟုတ်ပါဘူးနောက်တစ်ခုကဗီဒီယိုတွေကို Wi-Fi ရတဲ့နေရာမှာ download ချနိုင်အောင်စီစဉ်ပေးထားတဲ့အတွက် Wi-Fi ရတဲ့နေရာမှာ download ချပါကိုယ့်အိမ်ရောက်မှကိုပြန်ကြည့်လို့ရပါတယ်ဒါကကျွန်တော်တို့ product 1မှာဒုတိယ product ဖြစ်တဲ့ Unlock Your Income နဲ့မှာတော့ငွေရှာဖို့အတွက်နီလန်ပေါင်းများစွာရရှိမဲ့သင်တန်းတွေကိုထည့်ပေးထားပါတယ်ဒီထက်မှာသင်တန်းမျိုးစုံပါပါတယ်ကိုယုံကြည်မှုတွေဘယ်လိုတည်ဆောက်ရမလဲခေါင်းဆောင်မှုကောင်းလာအောင်ဘယ်လိုလုပ်ရမလဲတခြားသောငွေရှာနိုင်မဲ့နီလန်ပေါင်းများစွာကိုပြောထားတဲ့သင်တန်းပေါင်းများစွာကိုကျွန်တော်ထည့်ထားပေးပါတယ်တတိယ product ဖြစ်တဲ့ Face and Fight ရင်ဆိုင်မှာကြော်ဖြတ်ပါဆိုတဲ့စာအုပ်များကတော့ကျွန်တော်ထုတ်ဝေထားတဲ့စာအုပ်တွေကိုဝင်ပြီးတော့ဖတ်လို့ရမှာဖြစ်ပါတယ်ဒီတော့ကိုကဘယ် product ကိုဝယ်မှာလဲဆိုတာစဉ်းစားပါစဉ်းစားပြီးသွားလို့ရှိရင်ဝယ်မဲ့ product ပေါ်မှာနှိပ်လိုက်ပါထားပါတော့ကိုက Unlock Your Life ဆိုတဲ့ဗီဒီယိုတွေဝယ်တော့မယ်ဆိုလို့ရှိရင်နှိပ်ပါဆိုတာကိုနှိပ်ပါပြီးလို့ရှိရင်ဒီမှာကျွန်တော်တို့ plan ၃ခုရှိပါတယ်တစ်လစာလေ့လာခွင့်ရင်6လစာလေ့လာခွင့်ရင်တစ်နှစ်စာလေ့လာခွင့်ရင်ဆိုတာဖြစ်ပါတယ်ကိုကြိုက်တဲ့ plan ကိုဝယ်လိုက်ပါဝယ်ဖို့အတွက်ကိုလည်းဆိုကြပါစို့ကိုက6လစာဝယ်မယ်ဆိုလို့ရှိရင်6လစာဝယ်ယူမည်ဆိုတာကိုနှိပ်လိုက်ပါအဲ့တော့ကျွန်တော်တို့ဒီမှာအဆင့်3ဆင့်ရှိပါတယ်ပထမဆင့်ကအချက်အလက်တွေဖြည့်ဖို့ဖြစ်ပါတယ်ဒုတိယကတော့ကိုဝယ်ထားတဲ့ amount ကိုပြပေးတာဖြစ်ပါတယ်တတိယအဆင့်ကတော့ဒီမှာငွေလွှဲလို့ရမယ့် account number တွေဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကကိုဝယ်ထားတဲ့ plan အတွက်ကျတဲ့ငွေကြေးကိုဒီ account တစ်ခုကိုလွှဲလိုက်ပါပြီးရင် screenshot ကိုရအောင်ယူပါပြီးကျွန်တော်တို့ဖြည့်ပါမယ်ဒီနေရာမှာကိုယ့်ရဲ့နာမည်ကိုဖြည့်ပါဒီနေရာမှာကိုယ့်ရဲ့ဖုန်းနံပါတ်ကိုဖြည့်ပါပြီးလို့ရှိရင်ဒီနေရာမှာတော့ခုနကကျွန်တော်တို့ရိုက်ထားတဲ့ screenshot ကိုဖြည့်လိုက်ပါပြီးသွားလို့ရှိရင် place order လေးကိုနှိပ်လိုက်ရင်ပြီးပါပြီ admin ကနေပြီးတော့ approve ပေးတယ်ဆိုလို့ရှိရင်တော့စပြီးတော့လေ့လာသင်ယူခွင့်ရပါပြီပြီးသွားပြီဆိုလို့ရှိရင်တော့ဒုတိယအဆင့်အနေနဲ့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ရဲ့ admin တွေကနေပြီးတော့လှမ်းပို့တဲ့ user name နဲ့ password ကိုအသုံးချပြီးတော့မှ login ဝင်ရပါမယ် login ဝင်ဖို့အတွက်ညာဘက်အပေါ်ဆုံးထောက်မှာ login ဆိုတာလေးရှိပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ login with phone or email ကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ admin ကပေးထားတဲ့ကိုယ့်ရဲ့ user name နဲ့ password ကိုဒီထဲမှာထည့်လိုက်ပါဒါဆိုလို့ရှိရင်ကိုယ့်ရဲ့ account ထဲကိုဝင်သွားပြီဖြစ်ပါတယ်ညာဘက်အပေါ်ဆုံးထောက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီပုံစံလေးပေါ်နေပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကစပြီးတော့လေ့လာတော့မယ်ဆိုလို့ရှိရင်အဲ့ဒီညာဘက်အပေါ်ဆုံးထောက်မှာရှိတဲ့ icon လေးကိုနှိပ်ပြီးတော့ pause ကိုနှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်စတင်ပြီးတော့လေးလာလို့ရပါပြီဝယ်ထားတဲ့ plan ကိုစတင်ပြီးတော့လေးလာခွင့်ရပါပြီဒါကခုနတုန်းကကျွန်တော်တို့ကဘာနဲ့ဝယ်လိုက်တာလဲဆိုတော့ Unlock Your Life 6လစာကိုဝယ်ထားတာဖြစ်တဲ့အတွက်ဗီဒီယိုတွေအားလုံးကိုကြည့်ခွင့်ရသွားပြီဖြစ်ပါတယ်6လတိတိကြည့်ခွင့်ရသွားပြီဖြစ်ပါတယ်အကယ်၍6လပြည့်သွားတဲ့အခါမှာတော့ကိုယ့်ရဲ့ membership ကရက်သွားပါလိမ့်မယ်အဲ့ဒါဆိုလို့ရှိရင်တော့ကိုကထပ်ပြီးတော့တက်တန်းတိုးလို့ရပါတယ်ဒီ application ကိုအသုံးချပြီးတော့အောင်မြင်ပျော်ရွှင်ချမ်းသာတဲ့လူငယ်တွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ရဲ့သင်ခန်းစာတွေဗီဒီယိုတွေမှာပြန်လဲဆုံတွေ့ပါမယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တော့ကိုညံလင်းအောင်ပါ